မင်္ဂလာပါဆီယမကတော့ဒဂုံတက္ကသိုလ်ယောဂဗေဒဌာနမှာတာဝန်ထမ်းဆောင်နေတဲ့ကတိကဒေါက်တာမေဦးခိုင်ဖြစ်ပါတယ်ဒီနေ့ပို့ချမယ်သင်ခန်းစာတော့ဒုတိယနေ့ယောဂဗေဒဘာသာရဲ့ကျောင်းသားကျောင်းသူများအတွက် Board 2101 Service of Plant Kingdom 1မှာ Eukaryotic Algae Chlorophyta အကြောင်းရှင်းပြသွားမှာဖြစ်တယ်ပထမဦးဆုံးရှင်းပြမှာတော့ What is algae ရေညှိဆိုတာပါလဲရေညှိဆိုတာရှေးကြပြီးရေမှာပေါက်ရောက်တဲ့ organism ဖြစ်တယ်။ရေညှိကို biosphere သက်ရှိထုရဲ့ ecosystem ဂေဟအဖွဲ့အစည်းတိုင်းမှာတွေ့ရတယ်။ရေညှိတွေကစိမ်းရောင်ရှိတဲ့အတွက်ကြောင့်လေးမီစုအစာဖွဲ့စည်းခြင်းတွေလုပ်နိုင်တယ်။ photosynthesis ဖြစ်ခြင်းအပြင်အောက်ဆီဂျင်ကိုထုတ်ပေးတဲ့ glucose ဖွဲ့စည်းတယ်။အဲဒါကြောင့် autotrophy လို့ခေါ်တယ်။ရေညှိကကုန်းပေါ်မှာပေါက်ရောက်တဲ့အပင်တွေထက်သေးငယ်ပြီးရှုပ်ထွေးမှုနေတာတွေ့ရတယ်။အဲကျင်းမှာအမြင့်ပင်စီအရွက်နဲ့ vascular tissue လို့ခေါ်တဲ့အစာရည်ကြောဖွဲ့စည်းတွေပါဝင်တာမရှိဘူး။အခုတွေ့ရတဲ့ပုံကတော့ရေညှိတွေကို fresh water ရေချိုမှာတွေ့ရတယ်လို့ marine လို့ခေါ်တဲ့ပင်လယ်ရေငန်ရဲ့ရေအောက်ပိုင်းရှိကျောက်ဆောင်တွေမှာလည်းတွေ့ရတယ်။အဲကျင်းမှာအပိုင်းနှစ်ပိုင်းရှိတယ် prokaryotic algae နဲ့ eukaryotic algae ဆိုပြီးတော့နှစ်ပိုင်းရှိတယ်။ Prokaryotic algae မှာစစ်မှန်တဲ့ nucleus တွေမပါရှိဘူး။ဥပမာအနေနဲ့ blue green algae လို့ခေါ်တဲ့စိမ်းပြရေညှိတွေမှာတွေ့ရတယ်။ Eukaryotic algae မှာတော့စစ်မှန်တဲ့ nucleus တွေပါရှိတယ်။ဥပမာအနေနဲ့ green algae, red algae, brown algae ဆိုပြီးစသည်လို့ပါဝင်ကြတယ်။အဲ့ဒီတဲကမှ Eukaryotic algae အမျိုးအစားဖြစ်တဲ့ Chlorophyta green algae မှာပါဝင်တဲ့အပင်တွေအကြောင်းကိုရှင်းပြသွားမှာဖြစ်တယ်။ Chlorophyta ရဲ့ general characteristic ရေဘူးရလက္ခဏာရပ်ကိုကြည့်မယ်ဆိုလို့ရှိရင် flagellate cell ကြာပုတ်ပုံအမြင်ပါ cell တွေမှာ flagella ဖွဲ့စည်းတိဆောက်ပုံတူညီပြီးသူ့ရဲ့ length အရှည်ဟာမတူညီဘူး cell တစ်ခုစဲစီမှာအမြင်2ခုဒါမှမဟုတ်လို့ရှိရင်အမြင်4ခုဒါမှမဟုတ်အများကြီးပါရှိတာကိုတွေ့ရတယ် flagella နဲ့ basal body ကြားမှာ stellate transition ဇုံလို့ခေါ်တဲ့အာယုံခံမှုကိုပြောင်းလဲနိုင်တဲ့ဇုံလေးပါရှိတယ်Chloroplast ကိုအမေးပါနှစ်ထပ်နဲ့ဖုံးထားပြီးသူမှာ chlorophyll A နဲ့ B ပါရှိတဲ့အတွက်ကြောင့်အစိမ်းရောင်ဖြစ်နေတာကိုတွေ့ရတယ်။ Chlorophyta မှာ accessory pigments လို့ခေါ်တဲ့ရောင်ခြည်ပိုလေးတွေပါရှိတယ်။ Peronoid တစ်ခုနင်းမြုပ်စွာပါရှိပြီးတက်လက်ကွိုက်လေးတွေကလည်းထိုးဖောက်ဝင်ရောက်နေတာကိုတွေ့ရတယ်။ပထမဆုံးအနေနဲ့ Chlamydomonas ပင်လေးကိုရှင်းပြမယ်။သူရဲ့ systematic position ကိုကြည့်မယ်ဆိုလို့ရှိရင် class Chlorophyceae order Volvoscaly family Chlamydomonadaceae genus Chlamydomonas ဒီရေညှိပင်ကိုရေသိနဲ့ဆူဆွတ်တဲ့မြေကြီးတွေမှာတွေ့ရတယ်ကြာပုတ်အမွှေးနှစ်ခုပါရှိတဲ့ဆဲတွေမှာ subcylindrical ဒါမှမဟုတ် spherical လုံးဝိုင်းတဲ့ပုံစံရှိတာကိုတွေ့ရမယ်ဆဲအတွင်းမှာခွက်ပုံသဏ္ဍာန် chloroplast ပါရှိပြီး peronoid တစ်ခုလည်းပါရှိတယ်flagella ရဲ့အောက်ခြေနားမှာ contractile vacuole နှစ်ခုရှိပြီး iron spot လေးတွေလည်းပါရှိတယ်။ nucleus တစ်ခုပါဝင်တာကိုလည်းသိရတယ်။ Chlamydomonas ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိင်မယ်နည်းနဲ့ရောလိင်ရှိနည်းနဲ့ပါမျိုးပွားတာကိုတွေ့ရမယ်။ Asexual reproduction မှာ protoplast ဇက်ကွက်ချင်းမှာ daughter cell 2ခု4ခု8ခု16ခုဖြစ်ပွားခြင်းဖြင့်မျိုးပွားကြတယ်။ Sexual reproduction မှာတော့နည်းလမ်း3မျိုးနဲ့မျိုးပွားကြတယ်။ By isogamous ဆိုတာပုံစံတူအရွယ်တူဂမိနှစ်ခုပေါင်းဆက်ခြင်းဖြင့်မျိုးပွားခြင်းကိုဆိုလိုတယ်။ By anisogamous ကတော့ပုံစံတူတဲ့အရွယ်မတူတဲ့ဂမိနှစ်ခုပေါင်းဆက်ပြီးမျိုးပွားခြင်းကိုဆိုလိုတယ်။ By oogamous ကတော့ပုံစံရောအရွယ်အစားရောမတူတဲ့ဂမိနှစ်ခုပေါင်းဆက်ပြီးမျိုးပွားကြတယ်။ဒီပုံကတော့ဆဲတစ်ခုတည်းနဲ့ဖွဲ့စည်းထားတဲ့ Chlamydomonas ဟာဆဲများစွာနဲ့ဖွဲ့စည်းထားတဲ့ Volvosity progressive evolution အစဉ်စဉ်ပြောင်းလဲဖြစ်ပေါ်လာခြင်းကိုပြသထားတာဖြစ်တယ်။နောက်တစ်ပင်အနေနဲ့ Volvos ရေညှိပင်ကြောင်းကိုရှင်းပြမယ်။သူရဲ့ systematic position ကိုကြည့်မယ်ဆိုလို့ရှိရင် class Chlorophyceae order Volvoscaly family Volvoscaceae genus Volvos ဒီ Volvos ရေညှိပင်ကိုရေချိုမှာတွေ့ရတယ်။နွေဥပေါက်မှာပေါ်များစွာတွေ့ရပြီးနွေရာသီအစောပိုင်းမှာရုတ်တရက်ပျောက်ကွယ်သွားတယ်။ Volvos ရဲ့ကိုလိုနီပုံမှာလုံးဝိုင်းတဲ့ပုံဒါမှမဟုတ်ဘဲဥပုံသဏ္ဍာန်ရှိပြီးတော့ Latinate matrix ထဲမှာပါရှိနေတယ်။ကိုလိုနီအုပ်စုထဲမှာဆဲရည်အတွက်ကအနည်းဆုံး900ထက်မနည်းပါရှိတာကိုတွေ့ရတယ်။
Bovons ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်ကြီးထွားတဲ့ရာသီအစပိုင်းမှာလိမ်မယ်နည်းနဲ့မျိုးပွားပြီးကြီးထွားရာသီအဆုံးမှာတော့လိမ်ရှိနည်းနဲ့မျိုးပွားတာကိုတွေ့ရတယ်။ Asexual reproduction မှာ gonidian ဆဲတစ်ခုစီဟာအလျားလိုက်ဇက်တိုက်ဆဲကွဲပွားခြင်းတွေဖြစ်ပေါ်တယ်။လိမ်ရှိနည်းနဲ့မျိုးပွားခြင်းကိုတော့ oogamous နည်းနဲ့မျိုးပွားတာကိုတွေ့ရတယ်။နောက်တစ်ပင်အနေနဲ့ Avon ရင်းနှီးပင်အကြောင်းကိုရှင်းပြမှာဖြစ်တယ်။ Avon ရဲ့ systematic position ကိုကြည့်မယ်ဆိုလို့ရှိရင် class Avophysi, order Aveli, family Avesi, genus Ava. Ava ကို C. leptule လို့လည်းခေါ်တယ်။ဒီပင်ကို marine လို့ခေါ်တဲ့ရေငန်ပိုင်းတွေမှာတည်တံ့အနေနဲ့တွေ့ရတယ်။အပင်ရဲ့ thallus ကိုကြည့်မယ်ဆိုလို့ရှိရင်အချက်လိုက်ပုံစံတွေ့ရပြီးဆဲနရံဟာထူတယ်။ Hoofs လို့ခေါ်တဲ့ခြေကုပ်တွေကအောက်ခံလွှာကိုကုပ်တွယ်ပြီးတော့တည်ရှိနေတယ်။ Ava ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိမ်ရှိနည်းနဲ့ရောလိမ်မဲ့နည်းနဲ့ဟာ ordination or generation နဲ့ဖြစ်ပေါ်နေတာကိုတွေ့ရတယ်။ Haploid and chromosome ရှိတဲ့ gametophyte ဂမိဆောင်ဝင်တစ်လှည့်နဲ့ diploid 2 and chromosome ရှိတဲ့ saprophyte စပိုးဆောင်ဝင်တစ်လှည့်စီနဲ့မျိုးပွားတာကိုတွေ့ရတယ်။နောက်တစ်ပင်အနေနဲ့ chlorella ဆိုတဲ့အပင်လေးပဲဖြစ်တယ်။သူရဲ့ systematic position ကိုကြည့်မယ်ဆိုလို့ရှိရင် class Trifausiophysi, order Crocococcyli, family Chlorellacea, genus Chlorella. ဒီပင်ကိုတော့ organic matter လို့ခေါ်တဲ့ဆွေးမြေ့နေတဲ့ရေကြိုရေငန်နဲ့မြေကြီးတွေမှာတွေ့ရတယ်။ရင်းနှီးပင်ရဲ့ပုံစံကတော့ spherical ဒါမှမဟုတ် ellipsoid ပုံစံရှိပြီးဆဲတစ်ခုတည်းနဲ့ဖွဲ့စည်းထားတယ်။ Chloroplast ဟာဆဲရဲ့ဘေးဘက်နားမှာရှိပြီး paranoid တစ်ခုပါရှိတဲ့ဆဲနေရာကတော့ပါလွှာတယ်။ Chlorella ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိမ်မဲ့နည်းနဲ့မျိုးပွားခြင်းဟာ autospore ၄ခုဖွဲ့စည်းခြင်းဖြင့်မျိုးပွားကြတယ်။လိမ်ရှိနည်းနဲ့မျိုးပွားခြင်းကိုတော့မတွေ့ရဘူး။နောက်တစ်ပင်အနေနဲ့ Cladophora အပင်လေးကိုရှင်းပြမှာဖြစ်တယ်။ Systematic position ကြည့်မယ်ဆိုလို့ရှိရင် class Avophysi, order Cladophorae, family Cladophoraceae, genus Cladophora. ဒီရေညှိပင်ကိုရေငန်မှာတွေ့ရသလိုရေကြိုမှာလည်းတွေ့ရတယ်။ cylindrical cell တစ်ခုချင်းစီရဲ့အစွန်းတစ်ခုနဲ့တစ်ခုဟာဆက်နေပြီးလွတ်လပ်စွာနဲ့ခိုင်းဖြာနေတဲ့ filament ပုံစံတွေ့ရတယ်။ကွန်ချာပုံအချက်လိုက်ရှိတဲ့ cell မှာ chloroplast တွေဟာ cytoplasm ရဲ့အပြင်ဘက်မှာဝင်ရပြီးရှိနေတယ်။ paranoid တစ်ခုပါရှိပြီး nucleus တွေအများကြီးပါရှိတာကိုတွေ့ရတယ်။ Cladophora ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိမ်ရှိနည်းနဲ့ရောလိမ်မဲ့နည်းနဲ့ရောမျိုးပွားခြင်းဟာ ordination or generation နဲ့သွားနေတယ်။လိမ်မဲ့နည်းနဲ့မျိုးပွားခြင်းမှာ biflagellate zoospore လေးတွေဖွဲ့စည်းခြင်းဖြင့်မျိုးပွားကြပြီးတော့လိမ်ရှိနည်းနဲ့မျိုးပွားခြင်းမှာတော့ anastogamet နည်းနဲ့မျိုးပွားတာကိုတွေ့ရတယ်။နောက်တစ်ပင်အနေနဲ့ Spirogyra လို့ခေါ်တဲ့ရေညှိပင်လေးပဲဖြစ်တယ်။သူရဲ့ systematic position ကိုကြည့်မယ်ဆိုရင် class Chlorophysi, order Zygnimataceae, family Zygnimataceae, genus Spirogyra. ဒီရေညှိပင်ကိုရေကြိုမှာတွေ့ရသလိုရွှွတ်နွန်နဲ့ acid ဓာတ်ရှိပြီးအာဟာရနည်းပါးတဲ့ဆန်းချောင်းတွေမှာတွေ့ရတယ်။ဒီရေညှိပင်ဟာ filament ပုံရှိပြီးဆဲတစ်ခုစီမှာဖဲပြားပုံရှိ chloroplast တွေဟာတစ်ခုကနေပြီးတော့16ခုအထိခရုပတ်ပုံသဏ္ဍာန်ပါရှိတာကိုတွေ့ရတယ်။ဆဲရဲ့အလယ်မှာတော့ nucleus တစ်ခုပါရှိတာကိုတွေ့ရတယ်။ Spirogyra ရဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိမ်မဲ့နည်းနဲ့မျိုးပွားခြင်းကိုလုံးဝမတွေ့ရပါဘူး။လိမ်ရှိနည်းနဲ့မျိုးပွားခြင်းမှာတော့ conjugation နည်းနဲ့မျိုးပွားကြတယ်။ conjugation နည်းနဲ့မျိုးပွားတာ2မျိုးရှိတယ်။တစ်မျိုးကတော့အပင်နှစ်ပင်ဟာ scleroform လှေကတစ်ပုံ conjugation ဖြင့်မျိုးပွားကြပြီးတစ်မျိုးကတော့အပင်တစ်ပင်ထဲမှာပဲဆဲနှစ်ခုဟာ lateral ဘေးဘက်ကနေပြီးတော့ conjugation ဖြစ်ပြီးမျိုးပွားတာကိုတွေ့ရတယ်။နောက်ဆုံးပင်ကတော့ခါယာပင်လေးပဲဖြစ်တယ်။သူရဲ့ systematic position ကိုကြည့်မယ်ဆိုလို့ရှိရင် class Chlorophysi, order Carrelli, family Carraceae, genus Carra. ဒီရေညှိပင်ကိုရေကြိုမှာနစ်မြုပ်ပြီးပေါက်ရောက်ပြီးရေအိုင်ရေကန်တွေရဲ့အောက်ခြေဖြစ်တဲ့ရွှွတ်နွန်နဲ့သဲဆန်တဲ့မြေပေါ်မှာပေါက်ရောက်တာကိုတွေ့ရတယ်။အောက်ခံလွှာမှာအပင်ထောင်မှတ်ဖို့အတွက်ဆဲများစွာနဲ့ဖွဲ့စည်းထားတဲ့ rhizite တွေကကုတ်တွယ်ပေးထားတယ်။အစစ်တစ်စစ်စီမှာဂိုင်းများစွာဖြာထွက်နေတဲ့အရွက်တွေရစ်ပတ်ပြီးထွက်နေတယ်။အရွက်တွေမှာ globule လို့ခေါ်တဲ့အဖိုမျိုးပွားအင်္ဂါနဲ့ nucleus လို့ခေါ်တဲ့အမမျိုးပွားအင်္ဂါတွေပါရှိတယ်။
ခါရတဲ့ reproduction ကိုကြည့်မယ်ဆိုလို့ရှိရင်လိမ်မဲ့နည်းနဲ့မျိုးပွားခြင်းမှာ zoo spore လေးတွေဖွဲ့စည်းခြင်းဖြင့်မျိုးပွားကြပြီးတော့လင်ရှိနည်းနဲ့မျိုးပွားခြင်းမှာတော့အဖိုမျိုးပွားအင်္ဂါဖြစ်တဲ့ globule နဲ့အမမျိုးပွားအင်္ဂါဖြစ်တဲ့ nucleus တို့ဟာ oogametes နဲ့မျိုးပွားကြတယ်ခုနောက်ဆိုရင် chlorophyta green algae အုပ်စုမှာပါတဲ့အပင်9ပင်အကြောင်းကိုနားလည်သဘောပေါက်မယ်လို့ထင်ပါတယ်ဒါကြောင့်သင်ခန်းစာကိုဒီမှာပဲရပ်နားလိုက်ပါတယ်